တီးရီလောကမှာအလွမ်းတချင်းတွေကိုရေးဖွဲ့ရမှာထင်ရှားကျော်ကြားတဲ့တီးရီစီယာ KAD ဟာနှလုံးယောဂနဲ့ရှင်ပါဟူစေးယုံအသွာလန်းခုလက်မှာပဲဇွန်လ၁ရက်နေ့မွန်လွဲ၃နာရီမှာကွယ်လွန်သွားခဲ့ပါတယ်ဂီတလောကတွေကိုလေးဖြူရဲ့ခနာရလမင်တေးစီရီနဲ့အတူစတင်ဝင်ရောက်ခဲ့ပြီးအဲ့ဒီအခွေရဲ့နာမည်ကြီးသချင်းတော်တော်များများကိုရေးဆက်တည်ခုံခဲ့သူပါ KAD ရဲ့နောက်ဆုံးခရီးစာပနာကိုဇွန်လ၃ရက်နေ့ညနေ၄နာရီခွဲမှာရေဝေးတုတ်တံမှာမီးတင်းချိုခဲ့ပါတယ်သူ့ရဲ့နောက်ဆုံးစာပနာခရီးကိုသူ့ရဲ့တေးသချင်းတွေနဲ့နာမည်ကြီးတဲ့အဆိုတော်တွေလာရောက်ပို့ဆောင်ပေးခဲ့ပါတယ်KAD ဟာဂီတလောကမှာနှစ်ပေါင်း20လောက်ကျင်လည်ခဲ့ပြီးနောက်ဆုံးမကွယ်လွန်ခင်အထိ Melody World တည်တချင်းပြိုင်ပွဲမှာအကဲဖြတ်တိုင်အဖြစ်နဲ့လုပ်ကိုင်နေပြီးမျိုးဆက်တဲ့လူငယ်အစိုးရတွေအတွက်တည်တချင်းမြောင်များစွာကိုရေးသားခဲ့ပါတယ်ရှင်